ကိုကိုရဲ့ညနေစာအတွက်တော်ရဲမျက်နှာလေးနဲ့ဟင်းချက်စားခြင်းလိုက်တာသွားခူးပေးနိုင်မလား ရစီရမယ်မိမကိုကိုကဗလားနဲ့မို့လို့မျက်နှာတတော်လုံးတောင်ခူးခဲ့ပေးနိုင်တယ် အာဒီနေ့တော့ကန်ကောင်းလိုက်တာညက်လာခူးရင်ဒီလောက်လာတဲ့သမားလေးတွေနဲ့တွေ့ရလိမ့်မယ်လို့မထင်ထားဘူး အရှင်လေ ကြိုက်တာလားစားပါ ကျမတို့ ကဲကကြပါအောင်ဒီထက်ကောင်းတဲ့ပျော်ပွဲမရှိတော့ဘူး အရှင်လေးကြိုက်ရင်ပြီးတာပါပဲနောက်ထပ်တောက်လား ခိုးအိမ်မက်ထဲမှာတော့လှလိုက်တာ ကိုကိုမပြန်လာသေးဘူးဘယ်သွားနေတာလဲမသိဘူးတညလုံးပျောက်နေတာစိတ်ပူလိုက်တာ ဒါဆိုအဖေါ်ခေါ်ပြီးတော်တယ်လိုက်ရှာရအောင် ဟမ် ကိုကိုကဒီမှာအိပ်ပျော်နေတာကိုဟဲ့ ထတော့ကိုကို သူ့မျက်နှာကြီးကပျော်နေတာပဲဘာအိမ်မက်တွေမက်နေလဲမသိဘူး သူမလေးတွေ ဟုတ် သူမကတ်နေတာဘေးတော့သွားကြတာလေ အော်မောင်ကျွတ်မင်းတော်တဲ့တရေမလေးတွေနဲ့တွေ့လာတာနေမှာ နှက်မလေးတွေဟုတ်လား ဟမ် ညံ့ပြေးကြသူရဲမလေးတွေလိုက်လာပြီ ကိုကိုကလည်းခုနတော့ပျော်နေတာပဲမင်းညနှုတ်ကရောဘယ်ရောက်သွားလဲ